Okay အားလုံးပဲမြင်လာပါခင်ဗျာ KKN Channel မှာကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးမှာပြပြသွားမယ့်အကြောင်းအရာကတော့ Video Editing ကိုစတင်လေ့လာနေသူတွေအတွက် software ကောင်းလေးတစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ်သူ့ရဲ့နာမည်လေးကတော့ Winnershare Filmora ဖြစ်ပါတယ်အခုဒီအောက်မှာပုံလေးတစ်ပုံကျွန်တော်ထည့်ထားတယ် Winnershare Filmora9 လို့မြင်နေရလိမ့်မယ်9ဆိုတာတော့သူ့ရဲ့ version တစ်ခုအနေနဲ့ဖြစ်ပါတယ်အခုဆိုရင်10ထွက်နေပြီပေါ့နော်ဒါပေမဲ့ကျွန်တော်9နဲ့ပဲပြပေးသွားမှာဖြစ်ပါတယ်ကျွန်တော်10ကိုမချင်းရသေးဘူးပေါ့နော် Okay ဒီတော့ဒီ version ကအရေးမကြီးဘူးเนาะကျွန်တော်တို့ဒီ Winnershare Filmora ဖြစ်နေဖို့ပဲလိုတယ်ပေါ့နော်ဆိုတော့ဒီ software လေးနဲ့ပတ်သက်ပြီးတော့ဒီနေ့မှာကျွန်တော်မိတ်ဆက်တဲ့အနေနဲ့ပဲเนาะနမူနာအဖြစ်ကျွန်တော်ပြောပြသွားမယ်ဒါပေမဲ့နောက်ထပ်ဗီဒီယိုတွေအနေနဲ့ကျွန်တော်ဒီအသုံးပြုပုံအခြေခံနေပြီးတော့ပေါ့နော်စင်မြင့်တဲ့ဒီကို sharing လုပ်ပေးသွားမယ်ပေါ့နော်ဗီဒီယိုလေးတင်ပေးသွားမယ်ဒီ software လေးကဘယ်လိုတွေအတွက်ပို့ပြီးအသုံးဝင်မလဲဘယ်လိုအချက်တွေရှိနေမလဲဆိုတာကိုကျွန်တော်ဆက်ပြီးတော့ပြောပြပေးသွားမယ်ဒီ software လေးကအသုံးပြုရတာလွယ်တယ်ရှင်းတယ်ဗျာသူပြင်ဆင်ပေးထားတဲ့အပြင်ဆင်လေးကဗျာဒီစတင်လေ့လာနေသူတွေအတွက်ဆိုရင်တော်တော်လေးကိုပဲသင်လို့လွယ်တယ်ပေါ့နော်တက်လွယ်တယ်ပေါ့နော်မှတ်မိလွယ်တယ်ပေါ့ပြောချင်တာကတော့ဒါမျိုးလေးဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကကျွန်တော်တို့ screen recording ဖြစ်ပါတယ်ဒီ software လေးရဲ့အားသာချက်ကအဲ့ဒါပါပဲเนาะအဓိကဒီကျွန်တော်တို့တခုလုပ်တော့မယ် editing လုပ်တော့မယ်ဆိုရင်ကင်မရာနဲ့ရိုက်တာဖြစ်စေဒါမှမဟုတ်ကျွန်တော်တို့ဒီ screen record file တာဖြစ်စေပေါ့နော်ဒါမျိုးလေးလုပ်ကြရတယ်ဆိုတော့ဒီလို screen recording file တွေအတွက်ကြတော့တော်တော်လေးအဆင်ပြေတယ်ဒီ software ထဲမှာပဲ record view ပြီးရင်ဒီထဲမှာပဲ editing ပြန်လုပ်တယ်ပေါ့နော်ဒီဘိုင်းလေးဖြစ်ပါတယ်ကျွန်တော်အကြိုက်ဆုံး chat ထဲမှာပါတယ်ပေါ့နော်အဲ့ဒါလည်းပဲဆိုတော့နောက်ထပ်တစ်ခုအနေနဲ့ကကျွန်တော်တို့တန်ဖိုးနဲ့လက်တော်လေးနဲ့အဆင်ပြေတယ်ကျွန်တော် budget လက်တော်လေးပေါ့နော်ဘာကြောင့်ဆိုတော့ဒီကောင်က file size ကအရင်မကြည့်ဘူးခပ်ပေါ်လေးပဲဆိုတော့ကျွန်တော်တို့တုံလက်တော်လေးနဲ့ရတယ်ဗျာအနည်းဆုံး i3 လောက်တောင်ရတယ်ပေါ့လူသုံးများအနေနဲ့နာမည်ကြီးတဲ့ဒီ editing software တွေဆိုရင်ကျွန်တော်အနည်းဆုံး i5 လောက်နဲ့မှရတယ်ပေါ့နော်ဆိုတော့ဒီကောင်ကအကောင်းဆုံး software တစ်ခုတော့ဖြစ်မနေဘူးဒါပေမဲ့အခုကျွန်တော်ပြောတဲ့အချက်တွေနဲ့ကိုက်ညီရတော့ကြောင့်မလို့ဒီအချက်တွေကိုပဲလိုလားတဲ့သူတွေဒါကျွန်တော်ရည်ရွယ်ပြီးတော့ဒီနေ့ဒါမိတ်ဆက်ပေးတာပေါ့နော်အကောင်းဆုံးဖြစ်မနေဘူးဆိုပေမဲ့လည်းကျွန်တော်ဆိုရင်တော့မှပဲပေါ့နော်အခုထက်အထိဒီကောင်ပဲသုံးနေတော့မယ်သူ့ထက်ကောင်းတာတွေကိုတော့မှပဲကျွန်တော်ပြောင်းဖို့လက်မရောက်တော့ဘူးပေါ့နော်သူနဲ့တော်တော်လေးကိုအဆင်ပြေတဲ့အတွက်ကြောင့်မလို့သူ့ကိုပဲဆက်သုံးတယ် Okay ဒါပါကျွန်တော်တစ်ခါတည်းเนาะဒီ software လေးကိုပြရင်းနဲ့ပဲပြောပြပေးသွားမယ်เนาะ Okay ဒါဆိုကျွန်တော်တို့စလိုက်အောင် Okay ဒီမှာဒီ software လေးကတော့ဒါလေးဖြစ်ပါတယ် Winnershare Filmora9 ဖြစ်ပါတယ်သူထဲကိုဝင်မယ်เนาะတခါတည်းကျွန်တော်ပြပေးသွားမှာဖြစ်ပါတယ်သူထဲကိုဝင်ရင်ဒီလိုပုံစံလေးမြင်ရလိမ့်မယ် Okay ပထမဆုံးအနေနဲ့ဒီမှာကျွန်တော်လုပ်လက်စဒီ project တွေပေါ့နော်မြင်နေရလိမ့်မယ်ကျွန်တော်တို့ဒီမပြီးပြတဲ့ project တခုရှိရင်အဲ့ဒါကိုဝင်နေတယ်ဆိုရင် click လိုက်အောင်ပဲပေါ့နော်တကယ်လို့ကျွန်တော်တို့ကnew လုပ်မယ်ဆိုရင် new project ကိုနှိပ်လိုက်ပေါ့နော်ဒါလေးပါပဲဆိုတော့ကျွန်တော် new project ကိုပဲယူပြီးတော့ပြပေးမယ်နော်ဒီမှာကျွန်တော်တို့ဒီအသွင်ပြင်လေးကိုမြင်ရပြီဒီအောက်မှာ layer တွေရှိမယ်နော်ကျွန်တော်တို့ဒီမှာကျွန်တော်တို့လိုချင်တဲ့ file တွေကိုဒီမှာစုနေလိမ့်မယ်ပေါ့နော်ပြီးတော့ဒီပေါ်မှာကျွန်တော်သုံးမဲ့ tool တွေအများကြီးရှိတယ်နော် text နဲ့ပတ်သက်တာတွေ audio နဲ့ပတ်သက်တာတွေနော်ဒီလိုလေး translation တွေရှိမယ် effect တွေရှိမယ်ဒီမှာတော့ကျွန်တော်တို့ရဲ့ project ပေါ့နော်ဒီမှာရှိနေလိမ့်မယ်ဒီအောက်မှာ layer တွေရဲ့အပေါ်နားလေးမှာကျွန်တော်တို့ဒီမှာ tool လေးတွေထပ်ပြီးရှိနေလိမ့်မယ်ပေါ့နော်ဒီဘက်မှာလည်းပဲရှိနေလိမ့်မယ်ဒီမှာကျွန်တော်ပထမဆုံးပြချင်တာတစ်ခုကစောစောရှိမှပြောခဲ့သလိုပဲဒီ software က recording လည်းရတယ် editing လည်းရတယ်เนาะဒါကြောင့်မို့ကျွန်တော်ဒီ record လုပ်တဲ့ဟာလေးကိုတစ်ချက်ပြပေးမယ်เนาะဒီမှာကျွန်တော်တို့ record လုပ်ချင်တယ်ဆိုရင်ဒီပုံမှာเนาะ record ဆိုတာလေးရှိတယ်ဒီဘက်က arrow လေးကိုနှိပ်လိုက်ရင်ကျွန်တော်တို့ကဒီမှာ record from webcam ကျွန်တော်တို့ရဲ့ဒီမျက်နှာပါမြင်ရင်လည်းဆိုရင်အပေါ်ဟာလေးကိုရွေးချယ်ပြီးတော့ကျွန်တော်တို့ record file လုပ်ရတယ်ပေါ့เนาะဒီအောက်ကကောင်ကြတော့ဒီ screen တစ်ခုကိုပဲကျွန်တော်တို့record ယူမှာပေါ့เนาะအောက်ကကောင်ကြတော့အတန်ပေါ့ဒီလိုလေးယူလို့ရပါတယ်เนาะဒီ recording ပြုလုပ်ပုံနည်းတွေကိုလည်းကျွန်တော်နောက်ထပ်ဗီဒီယိုမှာဆက်ပြီးတော့တင်ပြမယ်ပေါ့เนาะတော်တော်လေးလည်းမိုက်တယ်ဒီမှာ record ယူမယ်ယူပြီးတော့ record file ကဒီထဲကိုတစ်ခါလေးရောက်လာမယ်ပေါ့เนาะဒီနေရာကိုတစ်ခါလေးရောက်လာမယ်ရောက်လာပြီးရင်ကျွန်တော်တို့က editing တစ်ခါလေးလုပ်မယ်เนาะပြီးရင် export လုပ်မယ်ဒီလိုမျိုးအလုပ်လုပ်ရတာပို့ပြီးတော့မြန်တယ်ပေါ့เนาะဒါလေးဖြစ်ပါတယ်ကျွန်တော်တို့အားလုံးလုပ်လို့ပြီးသွားပြီပေါ့เนาะကျွန်တော် project ကိုအားလုံးလုပ်လို့ပြီးသွားပြီဆိုရင်ကျွန်တော် export ထုတ်မယ်ဆိုရင်ဒီမှာ export ဆိုတာလေးရှိတယ်ဒီ file တစ်ပိုင်းယူမယ်ဆိုရင်ဒီနေရာကိုကျွန်တော်တို့ကနှစ်ချက် click လိုက်ရင်ဒါ file တွေစီရောက်သွားပြီပေါ့နော်ကျွန်တော်နမူနာအပြင် okay ဒီမှာကျွန်တော်ဗီဒီယိုတစ်ပုတ်ယူလိုက်မယ်ပေါ့နော်ဗီဒီယိုတစ်ပုတ်ယူလိုက်ပြီးရင်ကျွန်တော်တို့ဒီမှာဒီကောင် editing လုပ်မယ်ပေါ့နော်ဒီအောက်ကိုဆွဲချလိုက်မယ်ဆွဲချလိုက်ပြီဆိုတာနဲ့သူကဒီမှာရွေးချယ်ခိုင်းတယ်ပေါ့နော် resolution အနည်းအများနဲ့ကျွန်တော်အနည်းနဲ့လုပ်မလားအများနဲ့လုပ်မလားပေါ့နော်ကျွန်တော်ကတော့ဘာပဲလုပ်လို့အကောင်းဆုံးနဲ့ပဲလုပ်တယ်ပေါ့နော်ဒီဘက်အကောင်နဲ့ပေါ့နော်ဒီဘက်အကောင်နဲ့ကျွန်တော်ရွေးလိုက်မယ်ရွေးလိုက်ပြီးရင်ကျွန်တော်တို့ဒီမှာဖြတ်မယ်တောင်းမယ်ပေါ့နော်ဒီကောင်ကိုဖြတ်ပုံပြန်ဒီပြင်ဆင်နည်းတွေကတော့ကျွန်တော်နောက်ထပ်ဗီဒီယိုတွေမှာအသေးစိတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်เนาะ sharing လုပ်ပေးသွားမှာဖြစ်ပါတယ် okay ဒီတစ်ခေါက်မှာကျွန်တော်တို့က
ထားပါတော့ဒီကောင်အတိုလေးပဲကျွန်တော်အတိုလေးပဲထားပြီးတော့ export လုပ်လိုက်မှာပေါ့နော်တခြားဟာတွေမထည့်သေးဘူးထည့်ပြမနေသေးဘူးကျွန်တော် export လုပ်လိုက်မယ်ဆိုရင် export ဆိုတော့နှိပ်ထားတယ်ကျွန်တော်တို့ကဒီမှာတိုင်တယ်နေရေးလို့ရမယ်ပေါ့နော်ကျွန်တော်တို့ရဲ့ project နေရေးလို့ရမယ်ပြီးရင်ဒီအောက်မှာ setting ဆိုတာရှိရပေါ့နော်ကျွန်တော်တို့ setting ဆိုတာလေးကိုနှိပ်ပြီးတော့ဒီမှာရွေးမယ် best ရှိမယ် better ရှိမယ် good ရှိမယ်ပေါ့နော်ကျွန်တော်ကတော့ဒီမှာအကောင်းဆုံးပဲquantity နဲ့ပတ်သက်ရင်ပေါ့နော်အကောင်းဆုံးပဲထားတယ်ပေါ့ပြီးရင်ကျွန်တော်တို့ကဒီမှာ fps တွေပါရွေးလို့ရတယ်ကျွန်တော်ဒီမှာကျွန်တော်ဆိုရင်တော့60အများဆုံးနဲ့ပဲကင်တယ်ပေါ့နော် okay ဒါလေးတွေကျွန်တော်တို့ကစိတ်ကြိုက်ရွေးချယ်လို့ရတယ်ရွေးချယ်ပြီး okay လို့နှိပ်မယ်name ကိုလည်းပဲကျွန်တော်တို့စိတ်ကြိုက်ပြင်ဆင်လို့ရတယ်ပြီးရင်ကျွန်တော်တို့ export ဆိုတာလေးကိုနှိပ်လိုက်အောင်မယ် export ဆိုတာလေးကိုနှိပ်ထားတယ်ကျွန်တော်တို့ကဘာတွေ့ရမလဲဆိုရင် okay ကျွန်တော်ပြချင်တာဒီကောင်ပေါ့နော် am မိုက်တယ်ဒီမှာကျွန်တော်တို့ export လုပ်နေပြီဒါထုတ်နေပြီပေါ့နော်ဒါလေးကိုဒီ arrow လေးကိုနှိပ်ထားတယ်ကျွန်တော်တို့ကဘာမြင်ရမလဲဆိုရင်ဒီကောင် finish ဖြစ်သွားတဲ့အခါကျရင်လက်ရှိမှာဒါ sound အတန်နဲ့ပဲအချက်ပေးမှာပေါ့နော်ကျွန်တော်တို့ထည့်ထားတဲ့အတန်လေးနဲ့ပဲသူအချက်ပေးလိုက်မယ်ပြီးပြီဆိုတဲ့အကြောင်းဒီအောက်ကကောင်ကျတော့ shutdown computer ပေါ့နော်ကျွန်တော်တို့က export ထုတ်တယ်ဒါပေမဲ့ကျွန်တော်တို့ကထုတ်ထားပြီးတော့ time မစောင့်နိုင်ကျွန်တော်တို့တခြားအလုပ်တွေလုပ်ရအောင်မယ်နော်ပြီးတော့ကျွန်တော်တို့ရဲ့ battery ကိုလည်းခြွေတိုင်းအနေနဲ့ဖြစ်ဘာပဲဖြစ်ပေါ့နော်ကျွန်တော်တို့ထသွားမယ်ဗျာ export ထုတ်ထားခဲ့ပြီးတော့ထသွားပြီးတော့ကြိုက်တဲ့နေရာသွားလို့ရတယ်အဲ့လိုမျိုးသွားခြင်းနဲ့ဆိုရင်ကျွန်တော်က shutdown computer လောက်ထပ်လိုက်ရင် export ထုတ်ပြီးရတယ်အလိုလို shutdown ဖြစ်သွားလိမ့်မယ် computer ကနော်ဒါမျိုးလေးရွေးချယ်လို့ရပါတယ်တော်တော်လေးမိုက်တယ်ပေါ့ဗျာကျွန်တော်ကတော့ဒီကောင်ကို cancel လုပ်လိုက်မယ်နော် yes cancel လုပ်လိုက်မယ်ကျွန်တော်နမူနာပြရဖြစ်တဲ့ကြောင့်မလို့ပြီးရင်ဒီအောက်မှာကျွန်တော်တို့ sample color လေးတွေပါတယ်နော်ဒီဟာလေးတွေကိုကျွန်တော်ယူလို့ရတယ်ပြီးရင် sample video လေးတွေပါတယ်နော်ဒီ video လေးတွေလည်းပဲမိုက်တယ်ဗျဒီမှာမြားလေးတွေဖြစ်နေတာတော့ကျွန်တော် down ရမှာပေါ့နော်မြားမရှိတဲ့ဟာတွေကတော့ဒါခုလက်ရှိချက်ချင်းယူသုံးလို့ရနေပြီပေါ့မြားတဲ့ကောင်ကတော့မြားလေးကိုနှစ်ချက်ကလစ်လိုက်ရင်ကျွန်တော် down ရဖြစ်ပါတယ်ဆိုတော့ပြီးရင် audio ရှိမယ်ဒါသူ automatic free ပေးထားတဲ့ဟာလေးပေါ့နော်ကျွန်တော်ယူသုံးလို့ရတယ်အများကြီးပဲပေါ့နော်ပြီးရင်တိုင်တယ်ရှိမယ်နော်တိုင်တယ်ရလည်းပဲအများကြီးပဲပေါ့နော်ကျွန်တော်စိတ်ကြယူသုံးလို့ရတယ်ပေါ့နော်ပြီးရင် translation တွေရှိမယ် translation ကလည်းပဲဒီမှာ basic မှာဆိုလည်းပဲအများကြီးပဲနော်နောက်ထပ်လည်းအများကြီးရှိသေးတယ်ကျွန်တော်တို့ကြိုက်တဲ့ဟာယူသုံးပါပြီးရင် effect ကလည်းပဲအများကြီးပဲနော် okay ပြီးရင်ဒီမှာနောက်မှာရရှိသေးတယ်နော်ကျွန်တော်ဟုတ်ပြီဒီကောင်ကိုပြောလို့ပြီးသွားပြီဆိုရင်ကျွန်တော်တို့အောက်မှာပေါ့နော်ဒီ layer တွေကိုကျွန်တော်တို့ပြင်ရင်လည်းစင်ရင်တဲ့အချက်တွေတခြားအချက်တွေပေါ့နော်တခြား tool လေးတွေရှာရင်ဆိုရင်ကျွန်တော်တို့ double click နှိပ်လိုက်အောင်ပါပေါ့နော် double click နှိပ်လိုက်ရင်ဒီမှာနောက်ထပ်ထပ်ပြီးတော့ကြာလာမယ်ပေါ့နော်အများကြီးပဲကျွန်တော်တို့ဒီမှာ green screen ဖောက်တာတွေနော်adjust လုပ်တာတွေ audio adjust လုပ်တာတွေပါပေါ့နော်အများကြီးပဲနောက်ထပ်ရှိသေးတယ်ပေါ့နော် effect တွေပါတွေနဲ့ပတ်သက်ပြီးတော့လည်းပဲကျွန်တော်ပြင်လို့ဆင်လို့ရသေးတယ်ပြီးတော့ကျွန်တော်တို့ကဒီ layer ကိုနှိပ်ထားတဲ့ဒီအောက်မှာဒူးတရားပေါ့နော်ဒူးတွေထပ်ပေါ်လာပေါ့ crop လုပ်တဲ့ဒူးတွေကျွန်တော်တို့ဒီ speed chain တဲ့ဒူးတွေပေါ့နော်တခြား color နဲ့ပတ်သက်ပြီးတော့ကျွန်တော်ပြင်စင်တဲ့ဒူးတွေလည်းပဲဒီမှာထပ်ကြလာပြီပေါ့ okay ဒီလောက်ဆိုရင်တော်တော်လေးလဲဆုံးပါတယ်ကျွန်တော်နောက်ထပ် video ကြမှာထပ်ပြီးတော့အသေးစိတ်ဆက်ပြီးရှင်းပြသွားမယ်နော်ဒီလောက်နဲ့ပြောပြီးတော့ကျွန်တော်ဘာလေးကိုထည့်ပြောချင်သေးလဲဆိုရင်ဒီကောင်က crop version လောက်ရတာလွယ်တယ်ဗျာကိုယ့်ဘာသာကိုလုပ်လို့ရတယ်ဗျာကျွန်တော်တို့တခြား software ဆိုရင်ဒီတကူတကာကြီးဆိုင်ကနေပြီးတော့ခွေဝယ်တာတော့ဒါမှမဟုတ်ဆိုင်မှာလောက်ခိုင်းတာတော့ကိုယ့်ဘာကိုလုပ်မယ်ဆိုလဲတော်တော်လေးရှုပ်နေတဲ့ကဏ္ဍကြီးရှိတယ်ပေါ့နော်ဒီကောင်လေးကကိုယ်တိုင် crop version လုပ်လို့ရတယ်ဘယ်လိုလုပ်ရမလဲဆိုတော့လည်းပဲကျွန်တော်နောက်ထပ် video တွေမှာတင်ပေးသွားမယ် free လဲသုံးရတယ်ဗျာအရေးသွေးမှီတဲ့ video တွေလည်းပဲလိုချင်တယ်ဗျာပြီးတော့စောစောပြောခဲ့သလိုပဲတုံလဲတော့နဲ့လည်းရတယ်တုံလက်တော်လေးမဟုတ်တော့ဗျာမိတ်ဆွေရဲ့လက်တော်ကအရန်ကောင်းနေပါစေအောင်ကျွန်တော်တို့တခြား file မြင့်တဲ့ file ကြီးတဲ့တခြား editing software တွေကိုသုံးမယ်ဆိုရင်14လာရှိမယ်နော်ဆက်ထဲမှာဒီ video editing software တခုတည်းမဟုတ်ဗျာတခြား Photoshop ဘာညာကြီးလည်းအများကြီးရှိနေလို့ကြောင့်မလို့ဆက်ကဟန်လာတာမျိုးရှိမှာပေါ့နော်ဒါကြောင့်မလို့ဒီလို file size သေးတဲ့ကောင်လေးကိုသာသုံးလိုက်ရင်ဆက်ကမနေ့ပေါ်သွားပြီပေါ့နော်ဒါပေမဲ့ဒီကောင်က file size တာသေးတာပါလာတဲ့ feature တွေကအရင်စုံတယ်သုံးလို့စိတ်ရမ်းကြတယ်ပေါ့နော်စိတ်ကျဉ်တဲ့ကိုအပြည့်အဝပေးနိုင်တဲ့အတွက်ကြောင့်မလို့တော်တော်လေးမိုက်တယ်ပေါ့ဒီနေ့တော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်မယ်ကျွန်တော်ရဲ့ video လေးတွေကိုဆက်လက်စောင့်ကြည့်ပေးဖို့လည်းတိုက်တွန်းချင်ပါတယ်နောက်ထပ် video တွေမှာ lesson တွေအများကြီးဒီ video edit နဲ့ပတ်သက်ပြီးတော့သင်ပေးသွားမှာဖြစ်ပါတယ် okay ဒါဆိုရင်နောက်ထပ် video တစ်ခုမှာပြန်တွေ့မယ်နော်